ရန်ကိုကျွန်တော်အရန်မုန်းနေတာဖြစ်တယ်စံကေသာလေးလေးသိမုံစင်မီပလင်နဲ့အရေးကြီးအသေးစိုးသေးတဲ့အကောင်ကျွန်တော်ကပြောခဲ့တဲ့လူတယောက်ဖြစ်တယ်မိမကိုကျွန်တော်အမြဲတမ်းကျွန်တော်ပိတ်ပင်နေရှိတယ်မင်းဖះကြောင့်ငါ့ကိုဘယ်တော့မှမပြောနဲ့လို့ကျွန်တော်ပြောတာရှိကျွန်တော်ရှာရလို့ရတဲ့ငွေတွေအလုံးပေးလိုက်ပြန်မှာမင်းဖះပေးတာမဟုတ်ငါဖះပေးတာလို့ထာဝရအမြဲတမ်းကြွေးကြော်လေးရှိတာဖြစ်တယ်ကျွန်တော်နားမှာဘူးတစ်ဘူးပေါက်လာတာဖြစ်တယ်အဲ့ဘူးကဘာဘူးလဲလို့ medical check လုပ်တဲ့အခါမှာကင်ဆာဘူးဆိုတာကိုသိလာတာဖြစ်တယ်ကင်ဆာဘူးဖြစ်ရင်သေမယ်ဆိုတာကျွန်တော်ယုံကြည်တာဖြစ်တယ်အဖေလည်းကင်ဆာနဲ့သေတော့ကျွန်တော်အသက်တာမှာအမျိုးတော်တော်များများကကင်ဆာနဲ့ဆုံးတာများတယ်ဒါဆိုရင်ငါလည်းသေရတော့မယ်ဆိုတာသိရဲ့အဲ့ချိန်မှာဒီနေ့ကျွန်တော်ကြားခဲ့တဲ့ငါဒီတမာတရားဒန်းခီအသက်ဆိုတဲ့အရာကိုနားလည်တဲ့အခါမှာသူတို့ပြောတဲ့ယေရှုငါစိန်ခေါ်မလို့ကျွန်တော်စိန်ခေါ်ခဲ့တဲ့လူတစ်ယောက်ဖြစ်တယ်ယေရှုမင်းအသက်ရှင်လားမင်းအသက်ရှင်ငါနောက်ကိုကုပေးစမ်းလို့မာကျောစွာပြောခဲ့တဲ့စကားထိုစကား9ရက်မြောက်တော့ဒီမှာကျွန်တော်ယနေ့တိုင်းအသက်ရှင်ဝင်ပေးတဲ့ဖခင်ဖြစ်တယ်ဆိုတော့ထိုဖခင်ကဘလို့ပြန်ခေါ်ထူးတဲ့ဖခင်ဆိုတာနားလေစေချင်တာဖြစ်တယ်ကျွန်တော်နာမည်ကဦးစုနိုင်လို့ခေါ်ပါတယ်ကျွန်တော်ရဲ့ဘိုးဘွားအစဉ်ဆက်ကဆိုကျွန်တော်ဗုဒ္ဓဘာသာမြန်မာစစ်ဖြစ်ပါတယ်ကျွန်တော်ရဲ့မျိုးစင်ဆက်ပြောပါကျွန်တော်တို့ကဗုဒ္ဓဘာသာဝင်ဖြစ်တဲ့အခါမှာကျွန်တော်တို့ကဆိုင်းဝိုင်းနဲ့အမှုပညာဘဝနဲ့ကျွန်တော်တို့ကကြီးပြင်းလာလူဖြစ်တဲ့အတွက်အကမှာဝါသနာပါတဲ့လူတစ်ယောက်ဖြစ်ခဲ့တယ်ဒါကြောင့်မို့ကျွန်တော်တို့ကအကနဲ့ပတ်သက်ရင်ကျွန်တော်ကတကယ်ပဲအရှက်မရှိကျွန်တော်ကလမ်းတယ်မှာလက်ကခဲ့တဲ့လူဖြစ်တယ်အဲ့အကဝါသနာကြောင့်တော့ကျွန်တော်အသက်တာမှာအသက်ကလေးလေးကြီးလာတဲ့ခါကျွန်တော်ကနတ်ကတော့လှုပ်ရှားတာဖြစ်တယ်နတ်ကတော့လှုပ်ရှားနေနတ်ကတော့ရဲ့အကြောင်းလေးကိုနားလည်လာတာဖြစ်တယ်နတ်တွေကလိုရင်တစ်မျိုးမလိုရင်တစ်မျိုးနတ်ဆိုတာတင်ပြီးပြန်ချလို့မရဘူးဆိုတော့ကျွန်တော်နားလည်လာတာဖြစ်တယ်နောက်နတ်တွေရဲ့အကြောင်းနားလည်မှနတ်တဲ့မြင့်တဲ့နေရာကကူးတော့မယ်ဆိုတော့ကျွန်တော်ဘွားတက်တာကိုတစ်ဆင့်ပြန်ကူးတာဖြစ်တယ်ကူးတဲ့ခါမှာနတ်လန်းနေတော့ဒတ်စကန်ကူးတယ်ဒတ်စကန်ကူးနေကျွန်တော်ဘာဖြစ်လဲဆိုတော့အပေါင်းအသင်းမှားသွားတဲ့ခါမှာကျွန်တော်တက်တာမှာအောင်လန်းဆင်တဲ့တွေ့ခါမှာအောင်လန်းပညာကိုကျွန်တော်တစ်ဆင့်ပြန်ပြီးတော့ဆက်လက်တင်ခဲ့တာဖြစ်တယ်အောင်လန်းပညာသင်နေလဲကျွန်တော်ရဲ့အသက်တာမှာကျွန်တော်ရဲ့ဘိုးဘွားတွေရဲ့အမှုပညာရဆက်ပြောမှဆိုကျွန်တော်ကတိုင်းပညာလည်းသင်ခဲ့တဲ့တိုင်းဆရာတယောက်လည်းဖြစ်ခဲ့ပါတယ်ဒီနေ့တိုင်းကြီးလည်းတိုင်းပညာတိုင်းဆရာတယောက်ဖြစ်တယ်ဆိုတော့အဲ့လိုနေလာရင်းနေကျွန်တော်တက်တာဘာဖြစ်လာလဲဆိုတော့တစ်ခုချင်းကျွန်တော်တွိုင်းနေကျွန်တော်အသက်တာမှာနောက်ဆုံးအောင်လိုင်းရဲ့သဘောကိုလည်းနားလည်လာတာဖြစ်တယ်ဘာမှမဟုတ်တော့ကိုတက်တဲ့ပညာကိုအတွက်အကောင်းဆုံးလို့ထင်ခဲ့တယ်သူများကိုလှုပ်လို့ရရင်ကိုအတွက်ဝမ်းမြောက်နေတယ်အဲ့ဆိုတော့ကိုအတွက်ဝမ်းမြောက်ပြီးဝမ်းမြောက်တော့သူများတစ်ဖက်သားမှငိုရတဲ့အနေထားတွေပြဿနာကြောင့်များစွာရှိတယ်အဲ့ပုံမှာလည်းတဖြည်းဖြည်းဆင်ញင်လာတဲ့အခါမှာမကောင်းဘူးဆိုတာနားလည်လာတယ်နောက်တစ်ချက်ကကျွန်တော်ဆရာကကျွန်တော်ပြောတယ်ငါသေရတော့မယ်မင်းချီပွားမှာဗုဒ္ဓရုပ်ပွားရုပ်ထိုးရမယ်လို့ပြောတဲ့အခါမှာကျွန်တော်အယမ်းစိုးရင်သွားတာဖြစ်တယ်ဆိုတော့ကျွန်တော်ဗုဒ္ဓရုပ်ပွားရုပ်မထိုးချင်ဘူးပြောတော့ဗုဒ္ဓရုပ်ပွားရုပ်မထိုးချင်ဘူးဆိုရင်မင်းငါးစုစမအင်းဆိုကံကုန်ပမရမပွင့်သေးတဲ့ဖရာရဲ့နာမကိုကမင်းချီပွားမှာထိုးရမယ်လို့ခေါ်မှာကျွန်တော်အယမ်းစိုးရင်ကြောက်ရွံ့မှာဖြစ်တယ်အဲ့ဒါကျွန်တော်သူ့ဘဝကနေသူ့စီကနေကျွန်တော်ရုံးထွက်ဖို့ဆိုကျွန်တော်ကြိုးစားတာဖြစ်တယ်ကြိုးစားကြောဘယ်ရောက်သွားလဲဆိုတော့ကျွန်တော်ရဲ့အသက်တာမှာဒီနေ့မနောစိတ်တို့ဘာတို့ကျွန်တော်တို့ဒီဆွေရင်ကျော်ဆိုဂိုင်းကြီးမှာကျွန်တော်တက်ပြီးတော့ကျွန်တော်ရဲ့ခန္ဓာကိုယ်တစ်ခုလုံးဆေးတွေထိုးလိုက်တာဖြစ်တယ်ဆေးထိုးကြောကွယ်ကာလိုက်တယ်ကျွန်တော်တို့ကွယ်ကာကျွန်တော်ဆက်ပြီးတော့လှုပ်တဲ့ခါမှာဆရာကြီးမင်းတင်ခါစီမှာကျွန်တော်တပည့်ဖြစ်ကျွန်တော်ခံယူနေကျွန်တော်ဆယ်မိနစ်ကောင်ကျွန်တော်ဘေးရင်နက်ခတ်အင်းအိုင်ဆမလက်ဖတ်ပြညာကိုကျွန်တော်လင်းအောင်ထင်းဆိုတဲ့နာမည်နဲ့ကျွန်တော်ဆက်လက်ပြီးကျွန်တော်ကြိုးစားလာတဲ့ခါဖြစ်တယ်ဒါပေမဲ့ဘဝတည်းမှာကြိုးစားကြိုးလိုက်ရင်ကျွန်တော်အိမ်တော်တစ်ခုကြားတဲ့ခါမှာကျွန်တော်အိမ်တော်ရဲ့အမျိုးသမီးကခရိယံဖြစ်နေတာဖြစ်တယ်ခရိယံကိုကျွန်တော်အရန်မုန်းနေတာဖြစ်တယ်စံကေသာလေးလေးသိမုံစင်မီပလင်နဲ့အရေးကြီးအသေးစိုးသေးတဲ့အကောင်ကျွန်တော်ကပြောခဲ့တဲ့လူတစ်ယောက်ဖြစ်တယ်သို့တော်လေထိုမိမနဲ့ကျွန်တော်ရခဲ့တဲ့ခါမှာမိမကိုကျွန်တော်အမြဲတမ်းကျွန်တော်ပိတ်ပင်နေရှိတယ်မင်းဖះကြောင့်ငါ့ကိုဘယ်တော့မှမပြောနဲ့လို့ကျွန်တော်ပြောတာရှိကျွန်တော်ရှာရလို့ရတဲ့ငွေတွေအလုံးပေးလိုက်ပြန်မှာမင်းဖះပေးတာမဟုတ်ငါဖះပေးတာလို့ထာဝရအမြဲတမ်းကြွေးကြော်လေးရှိတာဖြစ်တယ်အဲ့လိုနေလိုက်နဲ့နောက်ဆုံးသူတို့ရဲ့အတိုင်းဝိုင်းရေခရအတိုင်းဝိုင်းနေလာတဲ့ခါမှာလေကျွန်တော်ကပြောတယ်မင်းတို့အတိုင်းဝိုင်းနဲ့ငါနဲ့မဆိုင်ဘူးဟုတ်လားမင်းတို့အောက်မှာပဲနေမင်းတို့အောက်မှာပဲပြောလို့ပြောတဲ့ခါမှာသူတို့အောက်မှာပဲပြောတဲ့ခါမှာသူတို့ကျွန်တော်ကြင်ကြံမြင်ကြင်ညာညာတော့လေသူတို့ပုံမှာမကြည်သောစိတ်ကကျွန်တော်အလိုလိုမှစိတ်ကမကြည်တဲ့ခါကျတော့သူတို့ပြောတဲ့စကားကိုတစုံလုံးစားတော့ကြားတဲ့စကားတွေရောရှိခဲ့ပါတယ်။ဒါဒီလိုနေလိုက်နေမှာကျွန်တော်အသက်တာမှာဘဝအသက်တာမှာမပြည့်သောအိုးဆိုတာကလောဘအိုးပဲဖြစ်တယ်။အဲ့လောဘအိုးပြည့်ခြင်းတဲ့ခါမှာကျွန်တော်ဘာဖြစ်ချင်တာဆိုတော့တញ្ញံကုန်းမှာနေတဲ့ဒူရင်ကျင့်နေနှလုံးတွေသုံးလုံးတွေပေးစားတဲ့ဘိုးတော်တစ်ပါးအနေနဲ့ကျွန်တော်အသက်တာမှာဆက်လက်ကြီးပြင်းလာတာဖြစ်တယ်။ဆိုတော့အဲ့လိုနေလိုက်နေတော့ကျွန်တော်အသက်တာဘာဆက်ဖြစ်လဲဆိုတော့နောက်ဆုံးလူဆိုတာကလောဘအိုးဖြစ်လာတဲ့ခါမှာဟိတ်ဆိုရင်ရောက်တိတ်ဆိုရင်ပျောက်ဆိုတဲ့အသက်တာမျိုးနဲ့မော်လိုင်းကိုကျွန်တော်လိုချင်တာဖြစ်တယ်။မော်လိုင်းကိုလိုချင်တဲ့ခါမှာမော်လိုင်းရရင်တော့ငါဘာလုပ်ရမလဲဆိုတာညာနာလည်းကောင်းအောင်ဆိုတာမော်လိုင်းကိုလိုချင်ရင်ကျွန်တော်ကတင်းချိုင်းကိုတင်းချိုင်းမထက်ရပါဘူး။တင်းချိုင်းတစ်ခုကို9ရက်လုံးနဲ့ကျွန်တော်ကဒူတင်ထိုင်ရတာဖြစ်ပါတယ်။အဲ့လိုထိုင်ပြီးကျွန်တော်ကြင်ကြံအားထုတ်လာတဲ့ခါမှာကျွန်တော်8တင်းချိုင်းထိကောင်းကောင်းအောင်မြင်လာခဲ့တဲ့လူတစ်ယောက်ဖြစ်တယ်။8တင်းချိုင်းအောင်မြင်ပြီးတဲ့နောက်ပိုင်းမှာကျွန်တော်9တင်းချိုင်းမြောက်ကိုကျွန်တော်အရန်ဝမ်းမြောက်နေတဲ့အချိန်ဖြစ်တယ်။ကျွန်တော်လိုချင်တဲ့ဆန္ဒတွေပြည့်မြဲဆိုတာကျွန်တော်မှာနမိတ်အတိတ်နဲ့ကျွန်တော်အလုံးသိပြီးသားဖြစ်တယ်။9တင်းချိုင်းမြောက်မှာကျွန်တော်
ခါတိုင်းဆိုရင်ကျွန်တော်မဖဲဝါကိုတစ်ချက်ကလေးတောက်လိုက်တယ်နဲ့ကျွန်တော်ထိုင်တဲ့နေရာကိုတစ်ချက်ကလေးတောက်လိုက်မဖဲဝါရောက်တယ်သူတို့ရောက်ချင်းအကြောင်းကိုကျွန်တော်ပြောပြချင်ပါတယ်၄ချက်ရှိတယ်အနက်နဲ့တော့၎င်းအရင်နဲ့တော့၎င်းအတန်နဲ့တော့၎င်းကိုတင်ကိုရွာပြပြ၎င်းအချက်၄မျိုးနဲ့ကျွန်တော်တို့နဲ့မိတ်ဆက်နေတာဖြစ်တယ်ဒါပေမဲ့နောက်ဆုံးကိုသိန်းညမြောက်တဲ့နေရာမှာကျွန်တော်တစ်ချက်တောက်လည်းမလာဘူးနှစ်ချက်တောက်လည်းမလာဘူးသုံးချက်တောက်လည်းမလာတဲ့ခါမှာလက်ဝါးနဲ့ရိုက်လည်းမလာတဲ့ခါကျွန်တော်ဒေါသအရန်ဖြစ်လာတယ်အဲ့ချိန်မှာကျွန်တော်လုံးနေလုံးစားရှိတယ်ဖနှောက်ပေါက်အန်ကျိတ်ပြီးတောင်မွန်းနဲ့ရိုက်ပြီးခေါ်တော့လဲမဖဲဝါမလာဘူးဖြစ်တယ်ဒါကြောင့်ကျွန်တော်မနဲ့မိုးလေးမြများမိုးလေးမှဒီလိုဆူတောင်းနေတာဖြစ်တယ်မိုးလေးရင်ဘာပဲလဲကမဖဲဝါနဲ့တွေ့မယ်ဘလို့တွေ့မလဲဆိုရင်ကျွန်တော်ကဝိညာဉ်လှပတယ်ဆိုတဲ့မင်းကလေးတယောက်ကိုဝိညာဉ်ရိုက်သွင်းပြီးမှမဖဲဝါဝိညာဉ်ရိုက်သွင်းပြီးမှကျွန်တော်သူနဲ့ကျွန်တော်စကားပြောမှာဖြစ်တယ်အဲ့စကားလေးနည်းနည်းနားထောင်ကြည့်အောင်မဖဲဝါညငါခေါ်တယ်နေဘာလို့မလားနင်ကအာခန္ဓာလားနင်အုတ်ခေါင်းဝရစလေးနဲ့ရိုက်ခွက်ရှစ်စိတ်ကွဲသွားမယ်နင်ကငရဲပြီးပို့လိုက်ကျွန်တော်အမျိုးမျိုးသူ့ကိုပို့ခဲ့တာဖြစ်တယ်ဒါပေမဲ့ကျွန်တော်အဲ့လိုပို့ရပြီပုံညာအဲ့လိုဒေါသဖြစ်ဖြစ်ညာတော့လဲမဖဲဝါကဘာပြောလဲအဖားတဲ့အဖားနေတဲ့နေရာကတန်နေရလဲတဲ့ဝိညာဉ်တရားမရှိဘူးလို့ပြောတယ်ကျွန်တော်တို့လူမျိုးတွေတော်တော်ဗုဒ္ဓဘာသာများမှာနေခဲ့တဲ့လူတွေများဝိညာဉ်တရားအမြဲတမ်းရှိရဲသေပြီးရင်ပြန်ခေါ်တယ်ကျွန်တော်တို့နဲ့အတူတရားနာရအောင်လာခဲ့ပါဆိုတော့အမြဲခေါ်ပြီးနေရတဲ့လူဖြစ်တယ်မဖဲဝါဆိုလဲအဲ့မှာရှိတဲ့ဝိညာဉ်တွေကိုစောင့်ကြတဲ့နတ်မနီမောနတ်တရားကြီးတွေဘာပဲတော့ဖြစ်တယ်ပေါ့တော့သူတို့ရှိနေပါနဲ့ तू ကမရှိဘူးကျွန်တော်ပြောတဲ့ခါမှာကျွန်တော်သူ့ကိုကျွန်တော်ရဟန်းဒေါသဖြစ်တာဖြစ်တယ်ဒါဆိုရင်ဘာရှိလဲလို့မေးတဲ့ခါမှာကောင်းကင်နဲ့ငရဲနှစ်လမ်းပဲရှိတယ်လို့ပြောတယ်ကျွန်တော်တို့လွန်လန်းရှာနေတဲ့လမ်း၃လမ်းရှိတယ်ဟုတ်ကောင်းကင်လို့ခေါ်တဲ့နိဗ္ဗာန်ဘုံရှိမယ်နောက်တစ်ချက်ကဘာခေါ်မလဲဆိုတော့တဏှာလေခြင်းဆိုတဲ့ဘုံရှိမယ်နောက်တစ်ဘုံကဘာဘုံလဲဆိုတော့ငရဲဘုံဖြစ်တယ်ဘုံ၃ဘုံမှာအလယ်ဘုံဖြစ်တဲ့တဏှာလေခြင်းမရှိဘူးဆိုရင်ဘုံနှစ်ဘုံပဲကြာမှာဖြစ်တယ်မိတ်ဆွေတို့ဘုံနှစ်ဘုံကြာရင်တကယ်မိတ်ဆွေတို့ဘယ်ဘုံသွားမလဲငရဲဘုံသွားမလားကောင်းကင်သွားမလားဆိုရင်လူတိုင်းကကောင်းကင်ဘုံသွားကျင်တာပဲဖြစ်တယ်အဲ့ကောင်းကင်ဘုံသွားကျင်နေဆိုရင်အဒီလန့်ကဘာလုပ်ရမလဲလို့စဉ်းစားနေတဲ့အချိန်မှာကျွန်တော်မိမစီကိုလာနေတဲ့မိတ်ဆွေတွေကနေပြောတဲ့စကားလေးတစ်ခုတော့ရှိရဲ့ယေရှုကငါသည်တမန်တရားလမ်းခီအသက်ဖြစ်တယ်ငါ့ကိုအမိမပြုတ်ရင်အဘယ်သူမှအဖခမည်းထံသို့မရောက်ဆိုတဲ့စကားကိုကျွန်တော်ကြားလိုက်တာဖြစ်တယ်အဲ့ကြားလိုက်တဲ့ချိန်မှာအမိမပြုတ်ရင်ဆိုတဲ့စလုံးလေးတစ်လုံးပဲကျွန်တော်အုံနောက်ထဲဝင်တာဖြစ်တယ်ဟုတ်လောကမှာဖျားမှန်ရင်အမိရှိမှပွင့်နေဆိုတဲ့စကားကျွန်တော်ကထပ်ပြီးတော့ရောက်လာတာဖြစ်တယ်အဲဟုတ်လောကမှာအမိမရှိရင်ဘယ်မှာအစင်မပြေဘူးဆိုတာနားလေတယ်တဘာဝတရားမှာတော့မှဘာကောင်းလဲဆိုရင်ဥရုယာဒီတောကိုမီးဆိုတဲ့စကားရှိတယ်လို့ပဲတက်မဲ့တော်မှာအမိလိုနေဆိုရင်ကျွန်တော်တို့လူမျိုးညီကိုတို့လူမျိုးတာပြီးအမိလိုရဆိုတော့မြင်တွေ့စေချင်တာဖြစ်တယ်။နောက်ယေရှုကဒီနေ့ကောင်းကင်ကိုသွားမဲ့လမ်းခီတမန်တရားကောင်းကင်ပို့မဲ့နိဗ္ဗာန်ပို့မဲ့လမ်းကသူတပါးတည်းရှိတော့သိလိုက်တဲ့အခါမှာကျွန်တော်နှလုံးသားကိုပြင်ဆင်လိုက်တယ်။အဲ့ပြင်ဆင်တဲ့အချိန်မှာပဲဒီနေ့အဖေဆုံးသွားတယ်။ဟာငါရိတ်စိတ်ကူးရုံနဲ့အဖေဆုံးတယ်ဆိုရင်ငါကိုယ်တိုင်များယုံခဲ့ရင်ငါကိုယ်တိုင်သေမလားလို့စိုးရင်ကြီးတွေဖြစ်လာဖြစ်တယ်။ဒါအဖေကိစ္စပြီးသွားတဲ့အခါ6လလောက်9လလောက်ကြာတဲ့အခါမှာဘာကိစ္စဖြစ်လာဆိုကျွန်တော်နားမှာဘူးတစ်ဘူးပေါက်လာတာဖြစ်တယ်။အဲ့ဘူးကဘာဘူးလဲလို့ medical check လုပ်တဲ့အခါမှာကင်ဆာဘူးဆိုတာကိုသိလာတာဖြစ်တယ်။ကင်ဆာဘူးဖြစ်ရင်သေမယ်ဆိုတာကျွန်တော်ယုံကြည်တာဖြစ်တယ်။အဖေလည်းကင်ဆာနဲ့သေတော့ကျွန်တော်အသက်တာမှာအမျိုးတော်တော်များများကကင်ဆာနဲ့ဆုံးတာများတယ်။ဒါဆိုရင်ငါလည်းသေရတော့မယ်ဆိုတာသိရဲ့။အဲ့ချိန်မှာဒီနေ့ကျွန်တော်ကြားခဲ့တဲ့ငါဒီတမာတရားဒန်ခီအသက်ဆိုတဲ့အရာကိုနားလည်တဲ့အခါမှာသူတို့ပြောတဲ့ရေချိုးငါစိန်ခေါ်မလို့ကျွန်တော်စိန်ခေါ်ခဲ့တဲ့လူတစ်ယောက်ဖြစ်တယ်။အစိန်ခေါ်တာနဲ့နားထောင်ကြည့်ရအောင်။ယေရှုမင်းအသက်ရှင်လားမင်းအသက်ရှင်ငါနောက်ကိုကုပေးစမ်းလို့မာကျောစွာပြောခဲ့တဲ့စကားထိုစကား9ရက်မြောက်တော့ဒီမှာကျွန်တော်ယနေ့တိုင်းအသက်ရှင်ခွင့်ပေးတဲ့ဘုရားဖြစ်တယ်။ဆိုတော့ထိုဘုရားကဘလို့ပြင်ခေါ်ထူးတဲ့ဘုရားဆိုတာနားလေစေချင်တာဖြစ်တယ်။နောက်မိတ်ဆွေတွေလည်းခေါ်ကြည့်ပါဘုရားထူးပါတယ်။ဒါနဲ့မကောက်လူဆိုတာယနေ့ဒီလိုစမ်းကြည့်လိုက်ရင်ဒီဘက်နားကမာကျောနေတယ်။အဲ့မာကျောနေတဲ့ခါမှာကိုယ့်ရဲ့အသက်တောင်မှနှစ်ဖက်ညီစေခြင်းနဲ့ထပ်ပြီးယေရှုကိုထပ်စိန်ခေါ်တယ်။နားထောင်ကြည့်အောင်ယေရှုမင်းအသက်ရှင်ရောမှရင်ငါနာကိုဟိုဘက်ဒီဘက်ညီအောင်လှုပ်ပေးစမ်းလို့ပြောတာကျွန်တော်လူလောကအနေနဲ့ကြည့်မရိုင်းပါတယ်တိုးတော်လဲဖယားမေတ္တာအပြင်ကျွန်တော်ကိုယ်တိုင်ပြက်လာပြတာဖြစ်တယ်ကိုတော့ကဘာပြောလဲဆိုတော့မင်းမပြောနဲ့ငါမှတောင်းဆိုတော့လက်ကိုနဲ့နဘေးကိုလက်ညှိုးထောက်သွားပြတာဖြစ်တယ်ဒါပေမဲ့အဲ့ဒီပဲကျွန်တော်နားမလဲဘူးနားမလဲခါမှာမိမမင်းလည်းသိခါကြတယ်အဲ့တော့မိမတွေစီလာတဲ့ဆရာမတွေစီကျွန်တော်တော့မေးတဲ့ခါမှာတောင်းမှတ်ကြီးအကြောင်းကိုပြောပြတာဖြစ်တယ်တန်ကျဲနေရနဲ့နှံကျဲရကိုပြောပြတဲ့အခါမှာကျွန်တော်သွားမျိုးတတိရတယ်ဘော်ဒီထိုတို့ညောင်ပုတ်ကိုလူပြိုဖျားမရှိညာနောင်ပွင့်မဲ့ဖျားအပြိုသားထူးကြစေသားလက်တော်မှာတန်ကျဲနဲ့လှန်ကျဲနဲ့သေတော့ဖျားဆိုတာဒါဆိုရင်ထိုဖျားသည်ဒီနေ့ကျွန်တော်တို့အသက်တာကိုကယ်တဲ့ဖျားဆိုကျွန်တော်နားလည်လာဖြစ်တယ်အဲ့ချိန်ကစပြီးကျွန်တော်အရင်တော့ကိုးကွယ်ခဲ့တဲ့ရုပ်ထုစင်ထုအလုံးစုံကိုကျွန်တော်ကဒီနေ့နတ်ရုပ်တွေရောဒီနေ့အောက်ကလမ်းမှာသုံးတဲ့ကဝေရုပ်ဒီနေ့ဘိုးတော်ဒီနေ့ကျွန်တော်ကိုယ်တိုင်နေနံသေးချာစစ်ဆေးပြီးတော့ထုလုပ်ထားတဲ့ဒီနေ့စင်ထုဖျားကိုအောင်ကျွန်တော်အကုန်လုံးကျွန်တော်
စွန့်ပစ်ခဲ့ပြီးတော့ယနေ့ခရစ်တော်နောက်ကိုကျွန်တော်လုံလောက်လိုက်လာတာဖြစ်တယ်လိုက်လာတဲ့အချိန်ဒီမကဘူးကျွန်တော်ကရခိုင်မှာလည်းကျွန်တော်ကဖျားတည်ခဲ့တဲ့လူတစ်ယောက်ဖြစ်တယ်ဒါပေမဲ့ကျွန်တော်အသက်တာမှာကျွန်တော်တေရကန်ကြီးကြုံတဲ့ခါမှာနတ်ပြည်လူပြည်ဗမာပြည်ရောက်ပြင်ရောက်ညာတော့လေဒီနေ့တေချင်းတရားမကင်းဘူးတေချင်းတရားအမှန်ကင်းတာနိဗ္ဗာန်ဘုံပဲကောင်းကင်ဘုံပဲဆိုတော့ကျွန်တော်နားလဲလာတာဖြစ်တယ်။ဒါမှမဟုတ်ကျွန်တော်အသက်တာမှာဒီနေ့ခရစ်တော်ရတဲ့နောက်ပိုင်းမှာကျွန်တော်အသက်တာမှာဘာမှဘူးစရာမရှိဘူး။ကျွန်တော်ယနေ့သေပါလေကောင်းကင်မှာရှိမယ်ဆိုတော့ကျွန်တော်တို့ဝေဝဲစရာမရှိဘူး။ဒါမှဗမာလူမျိုးမှာရှိရဲ့ဇောသုံးနံပြန်တဲ့ထမှာကျွန်တော်မပါပါဘူး။သေကန်ကြီးဇောသုံးနံပြန်ပါတယ်။တာသမီဇောပစ္စည်းဥစ္စာဇောတေပြီးငါဘယ်သွားမလဲမသိတော့ဇောသုံးနံမပြတ်မယ်ကျွန်တော်တို့မှာအသက်တာတစ်ခုတည်းနဲ့ကောင်းကင်သွားမယ်ဆိုတာသိတော့ကြောင့်ထိုဘုရားကိုလက်ခံယုံကြည်တဲ့ဖြစ်ပါတယ်ချစ်တော်ညီကောင်မများလည်းယနေ့ကောင်းကင်သွားမယ်နိဗ္ဗာန်ဘုံမှာတကယ်လို့တည်မြဲခြင်းပါတယ်ထာဝရအသက်ကိုလိုချင်နေဆိုရင်တော့ယေရှုမှာပဲရှိအောင်ကျွန်တော်တက်တည်ခံခြင်းဖြစ်ပါတယ်ကျွန်တော်စဉ်ဖြတ်ရင်တားအသက်တစ်ပံကောင်းကြီးပေးပါစေ